ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားတဲ့နေရာတွေမှာလူတွေဟာခွဲစိတ်ခံသူနှာခေါင်းစည်းတွေဝတ်ထားတာကိုသတင်းတွေမှာတွေ့နေရတာမို့ဒါဟာတကယ်တော့ထိရောက်တဲ့ကာကွယ်မှုမျိုးမဟုတ်ဘူးလို့ကျန်းမာရေးကြွမ်းကျင်သူတွေကသတိပေးပါတယ်အဲ့တော့ကိုနဲ့တခြားသူတွေဗိုင်းရပ်စ်ပိုးကူးစက်မခံရအောင်ထိရောက်တဲ့အကာအကွယ်မျိုးတွေကဘယ်လိုမျိုးလဲဆိုတာကို Bronwyn Bennett တို့ရေးသားထားတာကိုကိုသားညုံကပြောပြပေးပါမယ်ရှင်ကိုရိုနာဗိုင်းရပ်စ်ပြန့်ပွားမှုတွေရှိလာတာနဲ့အတူပဲလူတွေဟာထိတ်လန့်ပြီးတော့ရောဂါပိုးအကာအကွယ်ယူဖို့နှာခေါင်းဆီးတွေလူရဲ့ဝယ်ယူကုန်တာကြောင့်မလို့ဈေးကွက်မှာနှာခေါင်းဆီးတွေပြတ်ကုန်ပါလေဒါဟာလူလူကျမကြီးဖွဲ့စည်းတွေအတွက်စိုးရိမ်စရာအခြေအနေဖြစ်လာတယ်လို့ဂျော့ချ်ဝါရှင်တန်တက္ကသိုလ်ကျမကြီးဘူဝါဒနဲ့စီမံခန့်ခွဲမှုဌာနကဒေါက်တာလီယန်နယ်ဝမ်ကပြောပါတယ် I do understand why so many people ဝယ်လို့ရဖို့အတွက်လူတော်များများတန်းစီနေကြတာကိုကျမနားလည်ပါတယ်ဒါပေမဲ့လည်းကျမကြီးစောင့်ရှောက်တဲ့လူသားတွေအတွက်နှာခေါင်းဆီးတွေပြတ်သွားလို့မဖြစ်ဘူးလေဒါဟာကျမတို့ကျမကြီးစောင့်ရှောက်မှုစနစ်အတွက်တကယ်ကိုစိုးရိမ်စရာပြဿနာတစ်ခုဖြစ်လာပါလိမ့်မယ်တကယ်တော့ဒီနှာခေါင်းဆီးတွေဆိုတာကကျမကြီးလူသားတွေအတွက်ဦးစားပေးလိုအပ်ချက်ဖြစ်တယ်လို့ CDC ရောဂါထိန်းချုပ်ရေးဌာနကညွှန်ကြားရေးမှူးဒေါက်တာရောဘတ်ရက်ဖီးလ်ကပြောပါတယ် There's no role for these masks အများပြည်သူတွေကြားထဲမှာတော့ဒီနှာခေါင်းဆီးတွေကတိတ်လို့လှတာမဟုတ်ပါဘူးဒီနှာခေါင်းဆီးတွေဆိုတာကကျန်းမာရေးစောင့်ရှောက်မှုလုပ်သားတွေနဲ့ဗိုင်းရပ်စ်ရှိထားသူတွေဗိုင်းရပ်စ်ရှိတယ်လို့တန်တရားနဲ့သိကြခွဲထုတ်စောင့်ကြည့်ခံထားရတဲ့သူတွေသူတို့ရဲ့မိသားစုဝင်တွေအတွက်အဓိကလိုအပ်တာပါဒါပြင်နှာခေါင်းဆီးစီးတာဟာယောဂကာကွယ်ရေးအတွက်မဖြစ်မနေလိုအပ်တာတော့မဟုတ်ပါဘူးဒါဟာယူဆမှားတစ်ခုဖြစ်တယ်လို့ Maryland တက္ကသိုလ်လူမှုကျန်းမာရေးဌာနကဒေါက်တာ Donald Milton ကပြောပါတယ် If you're the one where နှာခေါင်းဆီးဝတ်ထားတဲ့ဆိုရင်ကိုမာရွန်းနဲ့လုံခြုံစိတ်ချမှုမျိုးရနေတတ်ပါတယ်တကယ်တော့ Virus Spore ဟာနေ့တူကလူတွေကိုင်းတွေထိတွေ့နေရတဲ့အရာတွေပေါ်မှာရှိနေတာပါဥပမာဆိုရရင်တော့ငွေဆက်ကူထိုင်ကုန်တကားလက်ကင်ဖူးလက်တန်းစတဲ့နေရာတွေဖြစ်ပါတယ်အဲ့ဒီအတွက်အကောင်းဆုံးနီလန်ကတော့လက်ကိုစင်ကြအောင်စီးကြောတာပါပဲလို့ဒေါက်တာဒေါ်နယ်မီလ်တန်ကပြောပါတယ် But things that we can do ဒါဆိုနှုတ်ဆက်တာစားတောင်နဲ့တိုက်နှုတ်ဆက်တာမျိုးတွေလုပ်သင့်ပါတယ်ဒါပေမဲ့လေဝင်လေအတွက်မကောင်းတဲ့နေရာတွေမှာတော့ဖျားနာနေတဲ့သူတွေနဲ့အတူတူထိုင်အတူတူနေတာတွေမလုပ်ရပါဘူးအထူးသဖြင့်တော့ကားတွေအလုံးပိတ်ရင်တွေထဲမှာပါတဲ့ But also don't sit ပတ်ဝန်းကျင်မှာလေဝင်လေအတွက်ကောင်းနေဖို့လုပ်ထားပါမယ်ကားထဲမှာထိုင်နေတဲ့ဆိုရင်တော့ကားတွေကလေကလေပတ်ပြီးတော့ကိုလေကိုကိုပြန်ရှူနေတယ်လို့တခြားသူတွေလည်းအဲ့လိုဖြစ်နေတာပေါ့ဒါကြောင့်လည်းပဲယောဂပိုးကူးဆက်ခံသူတွေအနေနဲ့ကသူတို့နှာရည်တွေစတဲ့ဒီအရေးဆက်တွေလေထဲကိုမပြန့်သွားအောင်လို့နှာခေါင်းစည်းတက်ထားရပါမယ်လို့ဒေါက်တာမီလ်တန်ကပြောပါတယ် flu from your nose or mouth to someone else's ဗိုင်းရပ်စ်ပိုးပြန့်ပွားမှုတားဆီးရေးအတွက်ရိုးရှင်းရှင်းအချက်လက်တွေကိုအမေရိကန်မျိုးသားကျန်းမာရေးဌာနနဲ့ CDC ယောဂထိန်းချုပ်ရေးကနေပြီးတော့ထုတ်ပြန်ပေးနေပါတယ် CDC လက်ထောက်ညွှန်ကြားရေးမှူးဒေါက်တာအန်ရှူချက်ကတော့နေ့စဉ်ဆောင်ရွက်ရှောင်ရံကိုအခုလိုပြောသွားပါတယ် Everyday measures like နေ့စဉ်လိုလိုလုပ်ရမှာကနှာခြေချောင်းဆိုးတဲ့အခါမှာပါးစပ်ကိုပိတ်ပြီးတော့ဆိုးဖို့နှာခြေဖို့ဖျားနေလို့ရှိရင်လည်းအိမ်မှာပဲနေဖို့အမြဲလိုလိုလက်ဆေးနေဖို့ပါဒါကြောင့်လည်းအခုကိုရိုနာဗိုင်းရပ်စ်ပိုးကာကွယ်ရေးအတွက်အဓိကကတော့လက်ကိုမကြမကြဆေးဖို့အရာဝတ္ထုတွေကိုထိတွေ့တာမျိုးသတိထားဖို့လူချင်းနှုတ်ဆက်ရင်တော့မှလက်ဆွဲနှုတ်ဆက်တာမျိုးစားသံတောင်းချင်းတိုက်ပြီးတော့နှုတ်ဆက်ဖို့ချောင်းဆိုးရင်ပါးစပ်ပိတ်ဆိုးဖို့အတွက်ကျန်းမာရေးကြွမ်းကျင်သူတွေကအကြံပြုပါတယ်နှာခေါင်းဆီးကိုတော့ယောဂပိုးရှိသူဖျားနာသူတွေသုံးကြဖို့တိုက်တွန်းထားပါတယ်ခင်ဗျာ